အားလုံးဝမင်္ဂလာပါဒီဗီဒီယိုမှာ Grade 9တင်ချာတင်ယုတ်တဲ့တင်ချာဒူးပိုင်းရပေါ့နမညာဆက်ဝိုင်းပု္ပ္ပာကိုရှင်းပြမယ်အိုဘိုရှိတဲ့စာကဲတစ်ခုကိုပေးထားတယ်အဲ့ဒီမှာသူရှာခိုင်းတာအန်ဂယ်1ရဲ့အန်ဂယ်8ရဲ့ဒီနှစ်တောင်ကိုရှာခိုင်းတယ်ရုပ်တရက်ကြည့်လိုက်ရင်ကြောင်းသားတွေဒီကြောင်းသားမဲ့မိကုန်မျိုးပေါ့နော်ဟိုဘာတောက်မှာတထောက်မှာပေးမထားဘူးဘာတောင်းတံပိုးတစ်ခုမှပေးမထားပဲနဲ့ h နဲ့ y နဲ့ကိုရှာခိုင်းတာ ਨੇ เนาะအဲနောက်ဒီ sound wine တွင်းထဲမှာရှိတဲ့ stugan ကနော်အနပြိုင် stugan parallelogram ဖြစ်ပါတယ်အဲ့မှာ overho ရှိတဲ့ sound wine အနေနဲ့သူကပေးထားတယ်ဆိုတော့ဟိုကျွန်တော်ကကြံတဲ့ down zone တွေကိုနာမည်ထပ်ပေးလိုက်မယ်เนาะ a b c ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်မယ်เนาะအဲ့တော့ကျွန်တော်ဒီကနေပြီးတော့သုံးနာညီတတိယံဖြစ်အောင်စဉ်းစားပြီးတော့ h နဲ့ y နဲ့ကိုရှာကြင်တာအဲ့တော့ဆိုတော့ကျွန်တော်ကဒီမှာ radius ကိုလှန့်ဆက်ပေးမယ် o နဲ့ b နဲ့ပေါ့တနည်းအားဖြင့်အနပြန် stugan ရကြည့်မယ်ဆိုရင်ကျွန်တော် down ဖြတ်မြင်ဆွဲပေးလိုက်တယ်ပေါ့နော် sound wine ရကြည့်မယ်ဆိုရင်နော်ကျွန်တော်ဒီ radius ဆွဲပေးလိုက်တယ်ပေါ့နော်အဲ့ဒါလေးကကျွန်တော်တို့နော်ဆောက်လို့ဆွဲကြဆွဲသားချက်လေးပေါ့နော်ဟုတ်ပြီနော်ဆက်ချလိုက်နေတယ်နော်ဆွဲတာဟုတ်ပြီဟုတ်ပြီအဲ့တော့တောင်းဖြတ်မြင်ဆွဲလိုက်တယ်တနည်းအားဖြင့်ဆောင်းဝိုင်းရဲ့အချင်းဝက်ဆွဲလိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာဟိုစာလေးတစ်ချောင်းရေးလိုက်မယ်နော် OB ကိုဆက်တည်ပေါ့အင်္ဂလိပ်လိုရေးရင်တော့ join OB ပေါ့နော်ဟုတ်ပြီ OB ကိုအဲ့လိုဆက်လိုက်တယ်ဆက်လိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီမှာအချင်းဝက်တွေလာတွေ့တယ်အချင်းဝက်ဘယ်သူတွေကိုတွေ့လဲဆိုတော့ကျွန်တော်တို့ဒီမှာကြည့်လိုက်လေ OE ကလည်းအချင်းဝက်ပဲOB ကလည်းအချင်းဝအခုဒီမှာဖြစ်သွားပြီ OC ကလည်းအချင်းဝကျွန်တော် radius တုံးမှုတွေ့ပါတေးကြပြီကျွန်တော်တို့နှစ်နာညီ sorry သုံးနာညီတတိယံ equilateral triangle နဲ့စဉ်းစားလို့ရပြီเนาะဒါဆိုရင် OA equal OB equal OC radius ပေါ့เนาะ radius ဆိုတော့မြန်မာလိုအချင်းဝများเนาะ region ကအချင်းဝများဟုတ်ပြီเนาะနားလည်မထင်ねเนาะဒါအချင်းဝတဲ့အချင်းဝက်ဖြစ်တဲ့အတွက်ကြောင့် OA OB OC ရတူတယ်။ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်တို့အနပြန် stugan တွေ့တယ်ပေါ့နော်။အနပြန် stugan ဘယ်သူလဲဆိုတော့ OA BC အဲ့တော့ဒီမှာရအောင် OA BC ဒီနော်အနပြန် stugan တစ်ခုဖြစ်သည်။အနပြန် stugan တစ်ခုဖြစ်သည်။OABC ကအနပြန် stugan တစ်ခုဖြစ်တယ်။အဲ့ဒါဆိုရင်ကျွန်တော်တို့မျက်နှာချင်းဆိုင်အနားတွေညီတယ်ပြိုင်တဲ့အနားတွေပေါ့နော်။အဲ့တော့ဒီမှာဒီ OA နဲ့ကျွန်တော်ဟောဒီ BC နဲ့နော်တူတယ်ပေါ့နော်။ OA နဲ့ BC နဲ့တူတယ်။အဲ့တော့ရေးအောင် therefore OA equal BC ။နောက် reason ရေးကြည့်အနပြန် stugan ရဲ့မျက်နှာချင်းဆိုင်အနားများပေါ့။ဟုတ်ပြီနော်။ဒီနားလည်းမထင်ねဟုတ်ပြီအဲ့တော့ကျွန်တော်တို့ပြန်ကြည့်အောင်เนาะဒီ equation တစ်ခုကိုကျွန်တော်ရှင်းပြမယ်เนาะ compare လုပ်ရမယ် equation တစ်ခုအဲ့ equation တစ်ခုကို compare လုပ်ပြမယ်အဲ့တော့ဒီမှာကြတော့ဒီ ያ လေးအဲ့ဒီမှာကြတော့ဒီ equation လေးဟုတ်နော်အဲ့ဒီ equation လေးနှစ်ခုကိုကြည့်အောင်နော်အဲ့ဒီ equation လေးနှစ်ခုမှာနော်ကြည့်လိုက်ပါကျွန်တော်တို့ဟောဒီ OA ဆိုတဲ့ကောင်ကနှစ်ခုစလုံးကို join ပေးထားတယ်ဘုံပါနေတယ်နှစ်ခု equation နှစ်ခုလုံးမှာ OA ကဘုံပါနေတယ်ဟုတ်ပြီနော်အဲ့တော့ OA ကပါနေတယ်ဆိုတော့ OA ကနှစ်ခုစလုံးနဲ့တူနေတယ်ဆိုရင်ကြံတဲ့တစ်ဖက်မှာရှိတဲ့ကျွန်တော်တို့ဒီကောင်ပေါ့နော်ဒီ BC ရဲ့ဒီဘက်က OB ရဲ့ OC ရဲ့အဲ့တော့ OB ရဲ့ OC ရဲ့ BC ရဲ့အတူမှာဖြစ်ပါတယ်။ဘာလို့လဲဆိုတော့ OA ရဲ့ OA ရဲ့ထိပ်မှာတူးနေတယ်။ဟာလားကျွန်တော်တို့ရှိရလေဥမာကျွန်တော်မှန်ကန်ချက်တွေရှိတယ်နော်။ဥမာ A equal ဆိုတော့နော် A equal 2ဖြစ်တယ်နော် B equal 2ဖြစ်တယ်ဆိုရင် A equal B ဖြစ်တယ်နော်ဒီသဘောကိုသိရမယ်။ညာဘက်မှာရှိတယ်
ဟလာတူနဲ့တူနဲ့တူလို့ရှိရင်ဟလာဘယ်ဘက်မှာရှိတဲ့ a နဲ့ b နဲ့လဲတူတယ်ဟုတ်ပြီနော်ဒီထိနားလဲပါနော်အကယ်၍အဲဒီ a ရဲ့ရှေ့မှာ c ရှိမှဆိုရင်တူနဲ့တူနဲ့တူနေပြီမဟုတ်လို့ a = b နဲ့တူတဲ့အပြင်ကျွန်တော်တို့ c နဲ့ပါထပ်တူတယ်လို့ပြောလို့ရတယ်ဟုတ်ပြီနော်အဲ့သဘောပေါ့နော်အဲ့သဘောနဲ့ကျွန်တော်တို့စဉ်းစားတာပါဟုတ်ပြီအဲ့တော့ဒါဆိုရင်ကျွန်တော်တို့ကဒီမှာ OA နဲ့ OE နဲ့တူတယ်ဆိုတဲ့အချက်ကနေပြီးတော့ OB ရဲ့ OC ရဲ့ BC ရဲ့ဆက်လက်ပြီးတူမှာဖြစ်ပါတယ်နော်အဲ့ဒါလေးတော့ကျောင်းသားတွေမြင်အောင်ရှင်းပြတတ်အောင်နော် Therefore အပေါ်အချက်တွေက OB = OC = BC ဖြစ်တယ်အဲ့တော့အခုညီတဲ့ဟာတွေကိုပြန်ကြည့်ရင်ကျွန်တော်တို့ပုံမှန်ပြန်ကြည့်လိုက်မယ်နော် OB ကဒီမှာဒါ OB လေဒါ OB ဟုတ်ပြီနော် Now OC ကဒီမှာဒါ OCBC ကဒီမှာဟုတ်ပြီနော်အဲ့တော့အဲ့ဒီတတိကံဒါ equilateral triangle လို့ခေါ်တယ်အင်္ဂလိပ်လိုပြောရင်သုံးနာညီတတိကံဖြစ်နေအဲ့တော့အနားသုံးနာညီတယ်ငကိုကတော့သုံးနာမညီဘူးနော်ငကိုကတော့ဒါဟိုပြောမယ်ဆိုရင် radius ဆက်လိုက်တယ်တနည်းအားဖြင့်အနားပြန်စုကံတောင်းပြန်မြင်ဆက်လိုက်တဲ့အခါမှာတတိကံတစ်ခုဖြစ်ပဲမြင်နေတော့ရှိတယ်ဒါပေမဲ့ဒါကိုကျွန်တော်တို့ကဟိုသုံးနာညီတတိကံမှာဆိုပြီးတော့မြင်အောင်ပြရမှာအရင်ဆုံးသုံးနာညီတတိကံဖြစ်မှာ x ရဲ့တန်မိုးရမှာ x ရဲ့တန်မိုးရမှာ y ရဲ့တန်မိုးဆက်ရှာလို့ရမှာဒီလိုပေါ့နော်ဒီသဘောနဲ့စဉ်းစားအဲ့တော့အောက်မှာပြန်ရေးမယ်နော်သုံးနာညီသွားပြီဆိုတော့ထို့ကြောင့်တတိကံ OBC တတိကံ OBC သည်နော်သုံးနာညီတတိကံဖြစ်သည်ပေါ့နော်သုံးနာညီတတိကံသုံးနာညီတတိကံဖြစ်သည်နော်အင်္ဂလိပ်လိုရင် triangle OBC is an equilateral triangle နော် triangle OBC is an equilateral triangle ပေါ့အဲ့တော့၃နာညီတတိကံဆိုလို့ရှိရင်ဒီတောင်းက60ဒီတောင်းကလည်း60ဒီတောင်းကလည်း60 east angle is 60 degree ဖြစ်ပါတယ်တောင်းက60 degree ရှိဆိုတော့၃နာညီတတိကံအပေါ်မှာဖြစ်နေပြီဆိုတော့ထို့ကြောင့် x degree ရာကျွန်တော်တို့60 degree ဆိုပြီးတော့60 degree ဆိုပြီးတော့ရမှာဖြစ်ပါတယ်ဟုတ်ပြီနော်တခါကျွန်တော်တို့မှန်ကန်ချက်ရှိတယ်နော်ဟိုမြင်းပြိုင်နှစ်ခုနော်ဖြက်မြင်းတစ်ကြောင်ဖြက်လို့ရှိရင်မြင်းပြိုင်ရဲ့အတွင်းမှာရှိတဲ့ဒေါင်းတောင်ပေါ်ရင်180ဒီဂရီဖြစ်တာအဲ့တော့ဒီမှာကြည့်နော်ဟုတ်ပြီနော်အဲဒီမှာအခုကျွန်တော်ပြတဲ့ပုံကိုကြည့်လိုက်နော်အဲ့တော့ဒီဒေါင်းနဲ့ဒီဒေါင်းနဲ့ပေါ်ရင်180လေမြင်းပြိုင်နှစ်ခုလေအနှပြန်စုကံမှာ OA နဲ့ BC နဲ့ကမြင်းပြိုင်နေတော့ H နဲ့ Y နဲ့ပေါ်ရင်180အဲ့ဒီကနေကျွန်တော်တို့ Y ဆက်ရှာလို့ရ H ရရင်ကျွန်တော်တို့ Y ရမယ်ပေါ့ဗျာပြောချင်တာဟုတ်ပြီနော်တခါကျွန်တော်တို့ H ဒီဂရီနဲ့ဟလာ Y ဒီဂရီနဲ့ပေါ်ရင်180 degree ဖြစ်ပါတယ်အဲ့တော့ဒါကိုဖြတ်မြင်းရဲ့တစ်ဖက်ထဲမှာမြင်းပြိုင်ရဲ့တစ်ဖက်ထဲမှာရှိတဲ့အတွင်းတော့တစုံပေါင်းခြင်းလို့ရေးလဲရတယ်ဒါမှမဟုတ်လွယ်လွယ်ကူကူပဲကျွန်တော်တို့အဲဘယ်လိုရေးလို့ရလဲဆိုတော့ OA ပတ်လဲလဲ CB လို့ရေးလို့ရတယ် OA နဲ့ CB နဲ့ပြိုင်လို့ပေါ့နော်ဒါဆို H တန်မိုးအစားသွင်းမယ်လေဒီမှာ H တန်မိုးကျွန်တော်တို့60ရတာအဲ့တော့60 degree plus y degree equal 180 degreeဒါဆိုရင် y degree equal 180 degree minus 60 degree therefore y degree equal 120 degree ဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဘယ်လောက်ရပါလဲဆိုတော့120 degree ရမယ် x က60ဆို y က120ရမယ်အဲ့တော့ဒီမှာကျွန်တော်တို့ h တန်မိုး y တန်မိုးနှစ်မျိုးရပါပြီ h degree က60ဆိုရင် y degree က120 120 degree ဖြစ်ပါတယ်နော်အားလုံးနားလည်ကြမလို့ထင်ပါတယ်အဲကျွန်တော်ရဲ့ channel လေးကို like ရ subscribe လုပ်ပေးလို့ရပါတယ်အဲနောက်ထပ်ကျွန်တော်တို့ခက်ခဲတဲ့ပုံစံတွေဆက်လက်ကျွန်တော်ရဲ့ channel မှာတင်ပြသွားမှာဖြစ်ပါတယ်